အားလုံးပဲမင်္ဂလာပါ Pixelshop မြန်မာကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ရှင်းပြပေးမယ့် tutorial လေးကတော့ဒီ2 bar ကဒီရဲ့ quick selection 2နဲ့ matches 1 2နှစ်ခုအကြောင်းပဲဖြစ်ပါတယ်မောက်စုံအနေနဲ့ကျွန်တော် quick selection 2အကြောင်းရှင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်2 select နှိပ်လိုက်မယ်ဒီနှစ်ခုရဲ့ shortcut key ကတော့ W ဖြစ်ပါတယ်เนาะဒီမှာ tutorial shortcut key တွေပြထားပေးပါတယ် W ဖြစ်ပါတယ်သူရဲ့လုံးပုံလုံးနေရတော့ဗာလဲဆိုတော့ဒီမှာသူရဲ့နှိပ်လိုက်တာနဲ့သူရဲ့ icon လေးထွက်လာမယ်ပေါ့ဒါတော့ကိုလိုချင်တဲ့ area ကို selection မှတ်ပေးတဲ့2ဖြစ်ပါတယ်selection မှတ်ပေးတဲ့ဟာဖြစ်တယ်selection မှတ်ပြီးတဲ့အတိုင်းပဲသူ selection 2ဖြစ်တဲ့အတွက်ကြောင့် selection မှတ်ပြီးတော့ကိုလုပ်ချင်တဲ့ပုံစံအတိုင်းကျွန်တော်တို့လုပ်လို့ရပြီပေါ့နော် Okay ပထမဆုံးအနေနဲ့ကျွန်တော်ကတော့ဒီ option bar မှာရှိတဲ့အကြောင်းအရာတွေကိုကျွန်တော်ရှင်းပြချင်တယ်ပေါ့အကြောင်းအရာတော့ထူးထူးတော့မရှိဘူးကျွန်တော်ဒီတော့ရှင်းပြတဲ့ဟာပဲ selection ရှိမယ်ဒီ no selection နှစ်ခုရှိမယ်ပေါ့နော် no selection ကတော့ကျွန်တော်ဒီ shortcut key လည်းရှိတယ်shortcut key ကတော့ကျွန်တော်ပြောပြတာအတိုင်းပဲနှုတ်မယ်ဆိုရင် order နေပြီးတော့သူနှုတ်လို့ရတယ်ပေါ့နော်ကိုမလို့ချင်တဲ့ဟာကိုနှုတ်လို့ရတယ် Okay ဒီဘက်မှာကျတော့ဒီအလုံးပေးမှာဒီများလေးရှိတယ်ပေါ့နော်ဒီမှာတော့ site တွေအကြီးအသေးကျွန်တော်ပြောင်းလို့ရမယ်အကြီးပြောင်းလိုက်တော့ကိုလိုချင်တဲ့ area ကိုလည်းကြည်ပြပြန်လေးရတာပေါ့တေးဆိုရင်တော့ကျွန်တော်တို့အသေးအတွက်ကျွန်တော်တို့ရမယ် Okay ဒီဘက်မှာတော့ simple all layer ပေါ့ simple all layer အတွက်ကတော့ကျွန်တော်နောက်ပိုင်းကျကျွန်တော်ရှင်းပြမယ်အခုတော့ကျွန်တော်ကတော့ဒီ layer မှာကျွန်တော်တစ်ခုပဲထားတဲ့အတွက်ကြောင့်မလို့ layer တစ်ခုပဲသူ select မှတ်ပြီးပေါ့တကယ်လို့ကျွန်တော်က layer 3ခုလောက်ကျွန်တော်ထားလိုက်မယ်ပေါ့နော်3ခုကျွန်တော် layer ဒီပထမ layer ကိုကျွန်တော် select ပေးရတယ် Okay ဒီ select ပေးထားတဲ့ layer မှာကျွန်တော်ဘာမှတော့မရှိဘူးเนาะဘာမှမရှိတဲ့ layer မှာကျွန်တော်တို့က quick selection တော့တုံးမယ်ဆိုရင်သူ select မှတ်ထားမရှိဘူးเนาะ select မှတ်တာမရှိဘူးကျွန်တော်တို့ select မှတ်ရှင်နေဆိုရင်ကျွန်တော်ဒီ မှတ်ရှင်တဲ့ layer ပေါ်မှာကျွန်တော်တို့ကဒီမှာ select ထောက်ထားမယ်ဒါပြင်ဆိုရင်ကျွန်တော်တို့ဒီမှာ select မှတ်လို့ရပြီပေါ့เนาะ select ကတော့ခုနမှတ်ထားတဲ့ဟာတွေကများသောအတွက်ကြောင့်မလို့တစ်ခုလုံးမှတ်သွားပြီးတော့ပြီပေါ့ကျွန်တော်အခုဒီမှတ်မယ်ဆိုရင်ကိုလိုချင်တဲ့ layer မှာ select လာထောက်အောင်မယ်ဒါပြီးမှကျွန်တော်တို့ select မှတ်ရမှာပဲเนาะတကယ်လို့ကျွန်တော်က simple all layer လို့ကျွန်တော်တို့က select အမှန်ချစ်ပြီးထားလိုက်မယ်ဆိုရင်ကျွန်တော်ဒီအပေါ်မှာနံပါတ်1 2 layer မှာဘာမှမရှိလေကျွန်တော်တို့ select ကိုကျွန်တော်တို့လာမှတ်လို့ရပြီပေါ့เนาะဒီမှာဆိုကျွန်တော် select ကိုလာမှတ်လို့ရပြီဖြုတ်ထားလိုက်မယ်ဆိုရင်သူကဒီမှာလာပြီးတော့ selection ပေးမယ်ဆိုရင်selection မဖြစ်ဘူးပေါ့နော်မပြဘူးပေါ့နော်ဒါသူ့ရဲ့ဒါသဘောတရားပါ Okay ကျွန်တော်တို့ဒီတမင်လေးကိုကျွန်တော်တို့ selection မှတ်ကြည့်ရအောင် sorry control D နှိပ်လိုက်မယ်ဒီရဲ့ area ကိုဒီစဝိုင်းဒီရဲ့ကာစာ area ကိုအကြီးကြီးလုပ်ရှင်နေဆိုရင်ကျွန်တော် shortcut key လည်းရှိပါတယ် shortcut key ကတော့တေးချင်နေဆိုရင်ဒီ square path ပဲကိုနော် P နားလေးကဟောနှိပ်လိုက်မယ်နှိပ်လိုက်မယ်ကြီးချင်နေဆိုရင်တော့ဒီ square path space အကြီးကိုနှိပ်လိုက်မယ်ပေါ့နော်ကျွန်တော်အတေးကိုနှိပ်လိုက်မယ်Okay. Okay. Okay ဒါပြရနေကျွန်တော် selection မှတ်ထားတဲ့ area ကိုကျွန်တော် copy ပွားလိုက်ပါမယ် copy ပွားပြီးရနေ move tool လေးနဲ့ရွှေ့လိုက်Okay ဒါကတော့ကျွန်တော်တို့ quick selection ကိုဘယ်လိုမျိုး selection မှတ်ရမလဲဆိုတာကျွန်တော်ပြောပြပြတော့တာဖြစ်ပါတယ်
နောက်တစ်ခုကတော့ magic 1 2ပဲဖြစ်ပါတယ် 2က quick selection 2နေရမှာပဲ right click လေးနှိပ်ပြီးတော့အလွယ်တကူယူလို့ရပါတယ် 2ကဘယ်လိုအလုပ်တယ်လဲဆိုတော့ color တွေကို selection ပေးတဲ့ဟာဖြစ်ပါတယ်ကို selection ပေးရင်လည်း color ပေါ်မှာ click လေးတစ်ချက်နှိပ်လိုက်ရုံပါပဲအဲ့ဒါဆိုရင်ချက်ချင်းကို selection မှတ်တော့ပါမယ်ဒီနေရာမှာတစ်ခုပြောချင်တာက tolerance ဆိုတဲ့ဟာကိုပြောချင်ပါတယ်ဒီဟာဘာကိုပြောချင်လဲဆိုတော့ color ကိုစစ်ထုတ်ပေးတဲ့အရာပေါ့နော် tolerance ရဲ့တန်ဖိုးကနည်းမယ်ဆိုရင်စစ်ထုတ်ပေးတာပို့ပြီးတော့တိကျမယ်tolerance ရဲ့တန်ဖိုးကများမယ်ဆိုရင်အယောင်ရွေးချယ်ဖို့ကပို့ပြီးတော့များမယ်ပေါ့ဥပမာဒီကိုကြည့်လိုက်ပါကောင်းကင်က color တစ်ခုတည်းလို့ထင်ရပေမဲ့ color အနုအရင်နှစ်ခုပါတယ်ပေါ့နော်အပေါ်ပိုင်းမှာ color အနုဖြစ်ပြီးတော့အောက်ပိုင်းမှာ color ရင့်သွားတယ်ကိုတွေ့ရပါမယ်အဲ့ဒီတော့ကျွန်တော် tolerance ကိုတန်ဖိုးနည်းနည်းပဲထားပြီးတော့ click လေးနှိပ်လိုက်မယ်ဆိုရင်သူ့ရဲ့ color ရွေးချယ်မှုကပို့ပြီးတော့တိကျပါမယ်အဲ့ဒါကြောင့်မလို့တော့ကောင်းကင်တစ်ခုလုံးကို color ဒီ selection မပေးဘဲနဲ့သူ color အရင်ပိုင်းကိုပဲသူက selection ပေးတော့ဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ကောင်းကင်တစ်ခုလုံးကို click လေးတစ်ချက်တည်းနဲ့ selection ပေးခြင်းနဲ့ဆိုရင် tolerance ရဲ့တန်ဖိုးကိုနည်းနည်းများပေးရပါမယ် okay ကျွန်တော်တန်ဖိုးနည်းနည်းများပေးပြီးတော့ click လေးတစ်ချက်နှိပ်လိုက်တဲ့အချိန်မှာကောင်းကင်တစ်ခုလုံးကို selection မှတ်တော့တာကိုတွေ့ရပါမယ်okay အဲ့ဒါဆိုရင်ကျွန်တော်တို့က magic 1 2ကိုဘယ်လိုမျိုးအသုံးပြုရမလဲဆိုတာတီးသွားပြီလို့ထင်ပါတယ်နောက်ထပ်လည်း Photoshop ရဲ့အခြေခံ tool တွေကိုပြောပြပြီးတော့မှဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ရဲ့ Pixelshop မြန်မာ Facebook page လေးကို like and follow လေးလုပ်တော့ပေးပါလို့ပြောချင်ပါတယ်အားလုံးနောက်ထပ်ဗီဒီယိုမှာပြန်လည်ကြတော့ပါ